ก็ได้ก็ได้เอ้ยกูเนี่ยเมียได้เจอแล้วเนี่ยนี่นี่ตอนนี้เจอกูเนี่ยนี่เนี่ยเดี๋ยวฉันจะกากลมยาวละโอ้อันนี้มาดูๆเจอผมเนี่ยเดี๋ยวฉันสั่งไปแล้วแต่ตะดีไม่ใช่หรอกนี่ เดี๋ยวเนี่ยเจ๊กูยังไปดูกันกูยังเออเดี๋ยวเอาโอเคเดี๋ยวกันเลยไปเจ๊กูรู้ยังรู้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 กูรู้
บายลูกเนาะยังไม่ลูกเหรอเลยเด็กคนนี้สกัดพ่อแม่เราเปล่าหรอคุยมามาได้ดีนะเลยจีดีลีสกัดพ่อแม่เราคุยมามาได้สิเดี๋ยวอันนี้เด็กคนนี้สกัดพ่อเด็กแม่มาได้ดีมาได้สิเลยมาได้ดีมาได้ดีเลยแต่ว่างาปีนี้ที่เอาพี่มาลูกมีมือดูว่าตัวนี้มีละถ้าเขาไปว่าเราปีเดียวมาอุ้งเด็กปีเดียวมาอุ้งงานจีปีเดียวมาอุ้งเขาไปปีเดียวมาอุ้งงานจีเย่ชาวร้านเนี่ยบัวเลยเนี่ยงานจีโตเรมาตัวนี้เดียวบ่ายตัวลูกน้องงานจีโตเรมาโตเรมาเดียวฮ่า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 ฮ
เจตุเตนละบาบิโลโซรโกจอเมเมดโลเมลูไซปอกบีลาโลเมดาไดเวเมดาเมยโยยนบุยดุยโกจีรลูไซปอกไนโลงาซอซ้องมาโลยะแมเทนโลงาละกันมีสกาเดเมเลดดิแลปาเลกวาซอซ้องมาเมเมยะเนติเจมะซายเลดดิวาซ้องมาเมซาเออทีนี้ดาวน์โหลดขึ้นแต่คนยองาญีเนี่ยคนเนี่ยตังเงินเนี่ยมาเอาสกาปลุยาบาเลยอะคุณญีเลยญาติชินสายเลาะเดมีกองผ่าตาปิปิယောက်จ้ากองเตียวปုံน่ะမျိုးကိုရဲ့ခံယူချက်ကိုနည်းနည်းချက်ပြောငါကြီးလေးမင်းခွေးပြောပြောမယ်ဟိုဖြည့်ဖွဲ့မှာပါတဲ့ဂျီတုဆိုတဲ့ကောင်သိလားမသိအမေရိကန်မှာရှိတဲ့ကောင်ဒီလေးသိပါတယ်ရောဖြည့်ဖွဲ့မှာဒါတက်တက်တော့အမေရိကန်လည်းငါမရောက်ဘူးမင်းအမေရိကန်မှာနေတဲ့ကောင်မင်းတော့မသိတာငါဘလို့သိမှာလဲမင်းအမေစုံစမ်းဒီအဲ့ဒါဆိုအခွေးစုံစမ်းပါတယ်လားဤစကားတော့ပြောပြမယ်အခွေးပြောပြမယ်အခွေးပြပါတရားနာတော်ကြီးလေးတရားနာတော်တော့အမေရိကန်မှာရှိတဲ့ကောင်တွေမင်းမင်းခဏခဏခဏဘယ်အောင်ပြောပါလဲအခွေးတော့တာပိတ်တာညီလေးပြောရင်အခွေးတာပိတ်နားထောင်ပေးမယ်ငါကြည့်တော့ခုဘယ်အောင်ပြောမှာလဲဂျီတူးကြောင့်ပြောမှာလားဂျီတူးရဲ့ဆိုလာမပြောနဲ့နားမထောင်ကြည့်ဘူးဘာလို့လဲဂျီတူးရဲ့ငါနဲ့လည်းမသိဘူးသူ့ကြောင့်လည်းငါနားထောင်စရာမရှိဘူးတိလို့လည်းငါ့အတွက်ဘာမှပို့ပြီးတော့အကျိုးမထူးဘူးအကျိုးထူးမဲ့အကြောင်းကိုပြောလေ
တို့ဒီလိုပြောမှကြီးလေးမင်းတော့ငါကမညသုံးကြလားရှိပြီမင်းတော့အင်ပိုက်အင်ပိုက်လုံးနေโอเคဘာလက်ပြန်ဆန်လဲဒီကငါလည်းလက်ပြန်ဆန်ပြီးစကားပြောပေးမယ်ဟုတ်လားအေးအဲ့ဒါပဲငါကြီးညီငါကြီးလေးအကြောင်းပြောမှာကွာကြီးလေးယောက်ျားကောင်းဆိုတာကညနေချင်းစကားပြောရတယ်တတိရှိရတယ်ကိုလုံးတဲ့လုံးရိုက်တွေကိုလည်းမှန်ကန်တဲ့လို့ချင်းချပြရတယ်မှန်ကန်တဲ့လို့ချင်းအနာကိုမထိခဲ့လို့ချပြရတယ်မင်းစကားပြောတဲ့စိတ်လို့မရလားလေမစိတ်နေလို့မရလားကြီးလေပြောမှာဗောငါကြီးတိုက်ပြီးတော့နားထောင်လို့မရလားအကိုကြီးနားထောင်မှာကိုကြီးနားထောင်ကြီးလေးပြောမဟုတ်ဘူးငါပြောတာချင်းချင်းလေးပါမျက်လာပြန်မှမင်းတို့ကအဆင်ပြေမှလားဘာဖြစ်လို့လဲအခုအတန်ကြားနေရတယ်မဟုတ်ဘူးလားပြောလို့ရတယ်လေပြောလေဘာဖြစ်လို့လဲအခုအတန်ကုန် clear ဖြစ်တယ် clear ဖြစ်ရင်ငါတို့ပြောကြမယ်ဒါပဲလေကျန်တာမလို့ဘူးလေဘယ်ရလေလာပြီးတော့ဘာကြီးတော့ကဖြစ်နေတာတော့ဘာကြီးတော့ကဖြစ်နေတော့ကမဖြစ်နဲ့မင်းမလည်းမင်းဘัวနဲ့မင်းကြောင့်ငါမလည်းငါဘัวနဲ့ငါအကြောင်းဒါတွေကအဆင်မပြေဘူးဟုတ်တယ်မလားပါလေဒီဝါဆောင်းလားငါကြီးကိုဆောင်းတယ်ကွာညီလေးပြောတဲ့စကားကနားထောင်တယ်အခုကြီးပြောတော့ငါကြီးကဂျားနဲ့ဖြက်ဖြက်ပြောတော့ယောက်ျားပိတာမရောက်ဘူးကွာကြောက်ရကြောက်တော့ဗောအိုကေဟုတ်ပြီအဲ့ဆိုမင်းကအလဲပေးပြီကွာမင်းပြောစမ်းအခုပီတဲ့ PDF ဆိုတဲ့ခြာလေးလေးတွေတော်တဲ့တောင်ထဲမှာတည်နေကြတယ်တချို့လူတွေကမြောက်ပင့်ပင်းကြီးကြောင့်မျက်နာတော်မှာပြရတဲ့လူ6တွေရဲ့မြောက်ပင့်ပင်းကြီးကြောင့်တော်တော်များများကတည်နေကြတယ်ကိုယ့်ရဲ့လုံရက်တွေကိုချမှတ်ပြရတဲ့လူ3တွေကြောင့်တည်နေကြတယ်ဒီလေအခုပြောနားထောင်လေကွာကြီးလေးအခုပြောနားထောင်လေအေးဟုတ်ပြီဟုတ်ပြီအေးဟုတ်ပြီကြပြောမင်းကတပ်ပိတ်တာလေငါကြီးရဲ့မိုက်ကိုပိတ်ထားလေမိုက်မိုက်ပိတ်တော့ကိုကြီးနေမယ်ဒီလေးမိုက်ပိတ်တာကိုကြည့်မိုက်ရင်ပိတ်လိုက်မိုက်တော့မပိတ်တော့ဘူးကြောင့်ပိုက်တယ်ပဲပြောအေးပိတ်လိုက်ပြီကွာကြပြောအခုမြန်မာနိုင်ငံမှာရှိနေတယ်အခုလေညီလေးမဲအသားပိတ်ထားလေကွာစကားမပြောနဲ့တိတ်တိတ်နေအခုပြောပြတော့ချင်းညီလေးပြောဆိုပြောတော့မြန်မာနိုင်ငံမှာရှိနေတယ် PDF ဆိုတဲ့ခြာတယ်လေးတော်တော်များများနဲ့ CDN ဆိုတဲ့လူတွေအတက်ပညာတစ်ခုကိုအသက်မွေးရောက်တော့ကိုတော့ပညာသင်ထားခဲ့တယ်ဒါပေမဲ့ကိုလုံးနေတဲ့အလုပ်တွေကကောင်းလားဆိုလားတော့မသိတဲ့လူစိုးလူပဲတွေကဒီကနေ့တည်ခြင်းနဲ့တင်ကြတယ်အဲ့လိုတည်နေတဲ့လူတွေရဲ့အကြောင်းကိုသွားကြည့်ရင်ကိုယ့်ကိုဘယ်သူမြောက်ပင့်ပေးလို့မြောက်ပင့်ပေးမှမသိဘူးအကောင့်တွေပုံထားတယ်မျက်နှာတွေပုံထားတယ်အမေရိကန်နိုင်ငံရောက်လာတယ်လူချင်းချင်းမဆိုင်ရဲဘူးစကားရဲချင်းမပြောရဘူးဒီလိုကြောင့်တော်တော်များများဟာတည်ခြင်းနဲ့တင်ကြတယ်အဲ့လိုတည်ခြင်းနဲ့တင်နေတဲ့အရာတွေကိုအကိုတို့ကမသိရအောင်လို့ချပြပေးနေတာဒီမှာရှိနေတဲ့မီဒီယာတွေနဲ့ပေါင်းနေအဲ့ဒီမီဒီယာတွေကလည်းခေါ်ပြီးတော့သံတော်စာပုံစံမျိုးခိုင်းလို့ရှိရင်အဲ့ဒီဝန်ကြီးဆိုတဲ့ NGO ကလူတွေထွက်ထွက်လာကြတယ်အဲ့ဒီဝန်ကြီးဆိုတဲ့လူတွေရဲ့စကလုံးတွေရဲ့နောက်ွယ်မှာတော်တော်များများကတည်နေကြတယ်ကွာအဲ့လိုတည်နေတာလေးတွေကိုကိုကြီးကမြင်နေတဲ့အတွက်ကြောင့်ချပြပေးတာညီလေးလည်းဒီလိုပဲဟိုလူရှိမှသွားပြီးတော့ကွန်မန်ဒေကြီးဒီလူရှိမှသွားကွန်မန်ဒေကြီးနဲ့ရေးနေတယ်ကိုကိုယ်တိုင်တော့ကိုယ့်ရဲ့ခံစားချက်နဲ့ကိုယ့်ရဲ့ရည်တည်ချက်တွေကိုချပြရခြင်းအစွမ်းအထမရှိဘူးဒီလိုမရှိတဲ့လူငယ်တွေကမြန်မာနိုင်ငံထဲမှာအခြေအနေဖြုံးနေတာဖြစ်နေလူတွေရဲ့အသက်တွေကိုဖြုံးလို့မျိုးပဲကိုယ့်ဘဝတွေကိုဖြုံးနေတယ်ဒီလိုလူငယ်လေးတွေကိုကိုကြီးကချပြခြင်းအပြင်ငါညီတို့တို့လူတွေကတတိလည်းမရှိဘူးလုံးရေကန်လည်းမရှိဘူးကိုယ့်လူမျိုးချင်းတပ်ဖို့တက်ကိုသူများအခိုင်းခံတဲ့ပုံစံမျိုးနဲ့နောက်ွယ်နဲ့လုံနေတဲ့အတုံးချခံလေးတွေဖြစ်နေတယ်။အဲ့တော့ညီလေးတို့တို့လူတွေကိုကိုကြီးကလိုင်းမမှာခုလိုခေါ်ပြီးတော့ခြားပြခြင်းအပြင်တချို့ချို့သောမိဘတွေကငါတို့သားသမီးတွေဟာသူများကိုတပ်ဖို့တက်ကိုမြှောက်ပင့်ပေးတဲ့လူဒန်းသားတွေဖြစ်နေတယ်။ကိုကိုယ်တိုင်အစွမ်းအစမရှိဘူး။မိဘပေါ်မှာလည်းဘလောက်တိတယ်မှန်းလည်းမသိဘူး။တကယ်ချင်းပေါ်မှာဘလောက်တိတယ်မှန်းမသိဘူး။ယောက်ျားကောင်းတယောက်အနေနဲ့သူများနဲ့ရင်မောင်းတန်းနိုင်တဲ့စိတ်ဓာတ်မရှိဘူး။အင်ဂျင်ကြီးခွက်ခေါက်တွေလိုဖြစ်နေပြီ။ဒါကြောင့်ကိုကြီးကခြားပြပေးတာ။ဒါကြောင့်ကိုကြီးကညီလေးတို့လူတွေကိုညပြောပေးတာအေးဟုတ်ပြီနော်အေးဟုတ်ပြီနော်အဲ့ဆိုလို့ရှိရင်မင်းနဲ့မေကိုနဲ့မင်းရင်စပြန်ပြီးဖြည့်ကြည့်ပါလားဖြည့်တယ်မင်းကိုယ်တိုင်ရောဘာလို့လုပ်ခဲ့လဲအဲ့မင်းနဲ့မေကိုနဲ့မင်းရင်စပြည့်ပြီးတခွန်းချင်းကပြန်ဖြည့်လာဘယ်မေကိုနဲ့ကညီလေးအကိုကြီးမင်းနဲ့မေကိုကဘာလို့မေကိုလုံးကညီကပြန်ထားလို့လဲမင်းကြီးပဲငေါ့မေဝါတော့အခုပြောရတဲ့မေကိုနဲ့မင်းကောတခွန်းချင်းပြန်ဖြည့်မင်းဘာလို့လုပ်ခဲ့လဲဥမာကွာမင်းနဲ့မေကိုနဲ့ကိုငါမင်းကိုပြန်ပြေးတယ်ပဲထားပါတော့ဘလို့မေကွန်းနေတာညီလေးအဲဆိုမေကွန်းမေကွန်းတွေလည်းပြောတာမဟုတ်ဘူးဖြစ်နေတဲ့ဖြစ်ရတဲ့ကိုကိုကြီးကပြောပြနေမေကွန်းမဟုတ်ညီလေးတကယ်ဖြစ်နေတဲ့ဖြစ်ပြတွေကိုပြောပြတာငါညီလေးကိုကိုကြီးမေကွန်းမဟုတ်ဘူးအခုပြောတဲ့စကားတွေကမေကွန်းမဟုတ်ညီလေးညီလေးကိုမေကွန်းမဲဖို့ကိုကြီးစိတ်ကူးမရှိဘူးအဖြစ်ပြတွေကိုပြောပြတာစိတ်ကူးမရှိဘူးလေမေကွန်းနဲ့မေကွန်းတွေမေဝါတော့ရေမေကွန်းတော့အညီကြီးဘာမေကွန်းလဲလို့ညီပြောတာအဲ့ဒီမေကွန်းကညီလေးကိုကြီးတစ်ခုစီပြန်မေးလို့ရှိရင်ကိုကြီးပြဖြေပေးမယ်ဘာမေကွန်းလဲညီလေးမင်းပြောတဲ့စကားတွေမင်းမမှတ်မိဘူးလားမမမင်းစကားဆက်ပြောလို့အဆင်မပြေတော့ဘူးမဲမဲရလေတောင်းချိုချစ်တဲ့ကိုရင်အော်တောင်းချိုချစ်တဲ့ကိုရင်ရောနာမည်လက်လာလေးလေးပေးထားပြီးတော့မင်းလက်လာပါပါမရှောက်တော့ဖြစ်နေတာ哦ဟာလက်လာတော့ကျွန်တော်တို့ငါတဲ့ထိုးမဲ့ကောင်ငါတဲ့ထိုးမဲ့ကောင်ရှောင်မဲ့ကောင်မဟုတ်ဘူးဘယ်လိုတဲ့ထိုးတော့တိုးမှာတော့ငါကြီးအဆင်တော့ပါ
ဘယ်လိုတဲတော့မှလည်းကြီးဘယ်မှာမင်းမဲတဲ့မိကုံငါတဲ့မိမင်းမိလို့ခဏပြောရတယ်မိကုံမဲနေတာမဟုတ်ဘူးကိုလောလောဆယ်ကိုပြောကြမယ် PDF ဆိုတဲ့ကလေးတွေရဲ့မြန်မာနိုင်ငံသားတွေကိုတရားတော့ညီလေးရဲ့အကောင့်ထဲမှာတော့ဝင်ကြည့်လဲပဲမြန်မာနိုင်ငံသားချင်းကိုတရားမြောက်ပေးပေးနေတာအဲ့တော့တတိနဲတဲ့ယောက်ျားတွေအိမ်မှာတူတဲ့တဲ့ယောက်ျားတွေကညီလေးအကိုကျော်နားထောင်နေပါအကိုကျော်နားထောင်နေညီလေးကပြောအကိုနားထောင်မယ်မိုက်ပေးတခွန်ချင်းမေးတခွန်ချင်းဖြစ်မယ်တခွန်ချင်းမေးတခွန်ချင်းရှင်းရမယ်ဟုတ်ပြီမြန်မာနိုင်ငံသားတွေကိုတရားဝင်တက်ဖွင့်ပေးတယ်ဘယ်မြန်မာနိုင်ငံသားတွေလူနေနေတာလဲအဲ့ဒါကြီးပြောဘယ်မြန်မာနိုင်ငံသားတွေကျင်းသေးဘူးလားဘယ်မှာလဲမြန်မာနိုင်ငံသားဆိုတာရှိတာမြန်မာလူမျိုးတွေမြန်မာနိုင်ငံသားတွေအားလုံးမှညီလေးလမ်းနေတဲ့ဓာတ်တွေကိုပုံခွဲပေးနေအကိုကြီးမှပူလူတွေချပြပေးလို့ရတယ်ပူလူလည်းအများကြီးရှိနေတယ်နော်လူတွေချင်းတက်တာအဲ့ဒီကြီးတယ်အဲ့လိုမျိုးဆိုငါမှလည်းအများကြီးရှိတာပဲခေချပြပေးညီလေးချပြပေးချပြပေးအကိုကြီးမှကွာညီလေးဟုတ်လားဘာလို့ငါ့ညီမလဲချပြလဲကိုကြီးချပြပြမလို့မင်းလည်းမြင်ပါပဲငါလည်းမြင်ပါပဲဟုတ်လားမင်းလည်း online မှာမှာတကယ်လားတောင်းလို့တင်ပေးလိုက်မနော်အားရမပြောတကယ်တကယ်ကြောက်ဘာလဲမင်းပါလဲမင်းတယောက်တည်းမင်းကလည်းစကားပြောလို့အဆင်မပြေလို့ပါလဲမင်းဟိုကောင်ကိုခေါ်ရမယ်မလားဆောပါလူမင်းခေါ်မယ်မလားညီလေးညီလေးခဏနေခဏဘေးမှာနောက်ထပ်တက်လာညီလေးခဏနေတော့မာလဲ join request လာတောင်းလို့တင်ပေးတာကွာညီလေးညီလေးမှာတတိမရှိဘူးငါညီမင်း PDF တွေကိုပဲသွားကြမြောက်ပေးတော့နော်ငတုံးတွေပဲမြောက်ပေးပြီးတော့အေဂျီမှာရှိနေတဲ့ခွက်ခေါက်ရောင်းသားတွေကိုပဲညီလေးဆရာတင်လိုက်တော့ညီလေးမိုးပြန်ပူပေါင်းသိလို့ဝင်စားရတယ်ကို့လူမျိုးချင်းပြန်တက်ပေးတဲ့သူများအခိုင်ခံအေဂျီဆိုတဲ့ခွက်ခေါက်တွေပါညီလေးသွားထောက်ခံလိုက်တော့ညီလေးညီလေးမင်းအစွမ်းစာမရှိဘူးမင်းတက်တယ်လည်းမရှိပါဘူးကွာမင်းအချောက်ပါကို့လူမျိုးချင်းတရားမောက်ပေးပြီးတော့ကောဆောကမင်းမှရှိနေလားလို့မင်းရဲ့ဘေးကဲကျွန်တော်ညီလေးကိုဆိုင်ပြောလို့ရပြီဒီမှာအဲ့လို PDF တွေကိုကိုယ်ရတင်ပေးတာပါကွာ PDF ထောက်ပို့လို့ဘာလို့လို့ဟိုလူကိုမြောက်ပေးပေးဒီလူကိုမြောက်ပေးပေးဟိုဖျားကြီးဖွဲ့မှာတပည့်သွားခံဟိုမှာဒတာတို့အောက်မှာသွားနေဟိုမှာနင့်ဗျံပရာတို့စီဆိုလဲသူကသွားမြောက်ပေးနေဒီလိုယောက်ျားတွေကယောက်ျားငှက်ဖြင်းတွေကမြန်မာနိုင်ငံကိုအခြေဖြုံးနေလို့ဖြစ်နေကွာအဲ့ဒါလေးတွေကိုရပြောပြပါပြီလားတုံးစမရတဲ့အစ်စ်နဲ့တက်လာပြီအကိုကြီးဒီကောင်နဲ့တိတယ်ကွာဒီကောင်တွေကဟိုထဲမှာဟိုဂျီတူတို့ဘာလို့အမေရိကန်မှာရှိတဲ့ကောင်တွေနဲ့မြောက်ပေးပေးတာတွေကိုနားထောင်တယ်ဟိုမှာကလားတွေရှင်မှာသွားကြောဆရာသွားတင်တယ်အခုလိုမျိုးချင်းပြတ်တက်ပေးတယ်မှာကိုကိုကြော်တို့ဘာလို့အချောက်လို့လို့ဘာလို့ကောင်းလားမလေးရှားနိုင်ငံအမေးသွေးဆိုလာပါမြင်အဲ့လိုကောင်းတာမျိုးဆရာတည်ထားတဲ့ကောင်းတယ်ဒီလိုကောင်းတွေရဲ့နောက်ကနောက်လိုက်တွေပေါ့ကွာဒီလိုကောင်းတွေတစ်ဖွဲ့တည်းဒီပုံစံနဲ့ကောင်းတယ်ဒီလိုကောင်းတွေကိုကိုကိုသိအောင်ချပြပေးတယ်အခုကကိုစောပါတူလိုက်တော့စနေလားမသိဘူးကိုကြီးသူလာပြောလို့အညီလေးပြောလို့ရတယ်ကိုနားထောင်တယ်ကိုအားတော့ဟိုညနေအောင်ပြတယ်ပြောဟာဘာမှစေဘာမှမြန်မာလူမျိုးတွေတည်နေလို့မြန်မာလူမျိုးတွေတက်နေလို့လည်းမင်းတစ်ချက်လောက်လားကြည့်ပါလားဟမ်မြန်မာလူမျိုး၈000ကျော်အဲ့ဒါမင်းအမျိုးလေးမပါဘူးလားဟုတ်တယ်ဟုတ်တယ်ဆက်စစ်ကြည့်ရမဟုတ်ဒီကောင်လေးထားလေဒီကောင်လေးကအသုံးချခံတယ်ကွာကြီးလေတကယ်အသုံးချခံတယ်ဘာမသိညာမသိနဲ့သူများကိုအသုံးချခံယူလို့လို့ပေါ်လို့လို့နဲ့ရှောက်လို့တကယ်တမ်းတော့ယောက်ျားချင်းတယောက်ချင်းတတ်ထားတာမရှိဘူးအဖိုးရွယ်တွေအဖွားရွယ်တွေကိုခိုးကြောင်ခွန်းနဲ့လိုက်တတ်တယ်အမေရွယ်တွေကိုလိုက်တတ်တယ်တတ်ဖို့အတွက်ကိုလည်းမြောက်ပင့်ပေးတယ်အခုလောလောဆယ်ပန်ဆယ်လို့ပြလိုက်နေပြီပန်ဆယ်လို့ကိုထောက်ခံပေးထားတဲ့ organizer တရားကြာဆိုတဲ့အမေရိကန်မှာရှိတဲ့တစ်စပေါက်တွေပါဆယ်လွန်နဲ့ပေါင်းပြီးတော့မြန်မာလူမျိုးတွေသေဖို့အတွက်မသာပြပြီးတော့လှူခံစားတဲ့ကောင်တွေစီးပွားရေးလုပ်ငန်းလေးခက်သေးသေးလေးလုပ်ပြီးတော့ပြဿနာရှာထားတဲ့ကောင်တွေဒီကောင်တွေပန်ဆယ်လွန်မကာွယ်တော့ဘူးပန်ဆယ်လွန်ကတိုက်ခတ်နေတဲ့မိပန်းကြီးဆိုတဲ့ကိုသွင်မောင်အဲ့ဒီကိုသွင်မောင်နဲ့တဖွဲ့တည်းကအစဲခံလိုက်ရတာကကိုသွင်မောင်ရဲ့ကိုသက်ဆွေရဲ့ကိုသက်ဆွေကပန်ဆယ်လွန်အကြောင်းကိုကောင်းကောင်းသိတယ်ပန်ဆယ်လွန်နဲ့ဆက်ဆက်ရှိတဲ့လူတွေရောအဲ့ဒီကိုသက်ဆွေနဲ့ကိုသွင်မောင်နဲ့တခါစကားပြောလို့လို့ရှိရင်အဲ့ဒီပန်ဆယ်လွန်ရဲ့အချက်လက်တွေအကုန်ရသွားလိမ့်မယ်ကိုသွင်မောင်ကနာကြီးကျန်နေဖြစ်နေပြီမြေပြင်မှာရှိတဲ့တချို့ပြည်ထက်တွေကိုကင်းပြည်နယ်မှာကင်းတဲ့ကြားပြည်နယ်မှာရှိတဲ့ PDF တွေကိုထောက်ပံ့ပေးရင်းနဲ့ကိုသွင်မောင်ကအခုစကိုင်းတိုင်းမှာရှိတဲ့ချို့တွေနဲ့တိသွားပြီတိသွားတော့ပန်ဆယ်လိုနဲ့ organizer ပေါင်းတရာကျော်ရဲ့ရုပ်မာမှုတွေကိုသူတိသွားပြီတိသွားပြီဖြစ်တဲ့ကြောင့်သူပေးထားတဲ့ငွေကြေးကဘာမှအကျိုးသက်ရောက်မှုမရှိတော့ကိုသွင်မောင်ဆိုတဲ့လူကပန်ဆယ်လိုကိုမိပန်းကြီးဆိုနာမည်ပြတယ်အဲ့ဒါမိစပန်းကြီးကိုကပြောရမှာမဟုတ်ဘူးအင်ဂျီခွက်ခေါက်တောင်းသားတွေဒီလိုမိန်းကလေးတယောက်ကိုယ့်ရဲ့သမီးရွယ်မိကလေးတယောက်ကိုပြပြီးတော့မှစီးပွားရေးရှာတယ်လို့ပန်ဆယ်လိုကိုရှေ့မှာတွန်းတိပြီးတော့မြောက်ပြပြီးစံတောင်းနေအဲ့ဒီပတ်စံနဲ့သူတို့ကသုံးဆွဲနေတာ PDF တွေလက်ထဲမရောက်ပါဘူးကွာအဲ့ဒါတွေကိုကိုပြောပြနေတာဒီလိုခြားတွေတွေကဘာမသိညာသိနေဘာအစွမ်းစားမှမရှိမိဘတို့အတွက်လုံးမလုပ်ဘူးဘာလို့တွေလုပ်လဲဆိုတော့ဒီကောင်ကြားနေမှာမဟုတ်ဘူးမိဘတို့ကမင်းတို့မိဘကိုမိဘမှန်တိတယ်လားဆိုသိမှာမဟုတ်ဘူးအကိုကြီးခုအကိုကြီးမိကိုဖုန်းခေါ်လို့ရှိရင်အခုချက်ချင်းကောင်ချက်ချင်းရတယ်မိသားစုကောင်ခေါ်ရတယ်မကူစောပါတို့လာလိုက်စားနေခဏနေကိုသူကပြောတော့မှာဒီခြားတွေကအကိုကြီးဟုတ်တကယ်ကောင်းတယ်တကယ်ကောင်းတယ်တော်တော်ဆိုးတဲ့ကောင်းတယ်ကွာတော့လူလူနောင်းနေတဲ့ကောင်းတယ်ကိုလူလူချင်းပြန်တတ်တာမြောက်ပင်ပေးတဲ့ကောင်းဘူးကိုရဟိုညီပြောချင်တာလည်းအဲ့လိုမျိုးပေါ့နော်ဟုတ်ပိတ်တဲ့သူကပိတ်နေပိတ်တဲ့သူကပိတ်တယ်အဲ့ဂျားတဲ့ဘမှာအခုဟို
လူညီတို့ပြောနေတဲ့ဂျားထဲမှာအချင်းကြောကြာပေါ့နော်ချင်းကြောကြာငုံနေတာဟိုအတွင်းအငုံနေပေါ့အပြင်ကတော့ပြေးတွေ့တဲ့နိုင်ငံရေးပြေးဟိုအမျိုးသားရေးပြေးရောဘာရောင်တွေတွေ့တယ်ဒါပေမဲ့ဒီကောင်နေအဲ့အတွင်းစိတ်မှာကဘယ်လိုလဲဆိုငုံစိတ်တွေငုံစိတ်တွေအခုဘူးပေါ်တယ်လို့ပေါ်လာပြီငါလာကညီလေးပြောပြမယ်ညီလေးပြောတာကအကလုံးမောင်းတာငါကြီးမနေ့ကကိုမေးဆွေးရေးနှွေးပေးနေတယ်အကုန်လုံးကောင်းတယ်အကိုကြီးမှာကိုစောပါလိုလိုက်ကိုသွားမယ်ညီမျိုးလေးမှာညီလေးပြောလို့မျိုးဘူးပေါ်လို့ပေါ်လာဆိုအကိုကြီးကအပြင်မှာရှိတဲ့ရန်တွေကကာဝါပြီကွာကင်းသွားပြီအပြင်ရန်မရှိတဲ့ခါကျအထွန်းထဲမှာရှိတဲ့ရန်တွေပေါ့နော်အခွန်တော်ပြတဲ့ခါမှာအစိထုတ်သွားတော့အခုအစိတွေကပြန်ထွက်လာတာအစိတွေပေါ့အတွင်းရောဂါတွေကပြန်ပေါ်လာဒါတွေကအကောင်းဆုံးကိစ္စပဲဖြစ်တယ်အခုကိုပြောချင်တာကသူတို့ကစနေတစ်ခုကိုတိုက်တယ်လို့အယူကြီးကိုထောက်ခံတယ်လို့ခဏပါလို့လို့တယ်လို့အခုယူမေးတယ်ကွာအခုကြီးကကိုလုတ်ကိုကိုလုတ်တယ်ငါငါတာမန်လူတယောက်ပြတ်တော့တာမန်လုတ်ကိုလုတ်နေတယ်မိဘရဲ့ဟိုလက်အောင်မှာရှိလို့ရှိရင်ကိုကသားသမီးပဲမိဘရဲ့ဆွဆုံမအောင်မှာနေရမယ်လောက်ရမှာအခုအယူကြီးခွက်ခေါက်တရောင်းသားတွေကဘာဖြစ်နေလဲဆိုတော့အယူကြီးကလူတွေကတရောင်းသားရဲ့အလုပ်ကိုလုပြီးလုတ်တာကွာအစိုးရအလုပ်လုတ်တာမဟုတ်နိုင်ငံတကာကိုပတ်ပြီးတော့တောင်းစားရပါမယ်လို့ဆရာကြီးဇော်ဝေဆိုးတဲ့လူကကျွန်တော်တို့ကယူကရိန်းနိုင်ငံကိုထောက်ပံ့တဲ့တရက်စာရဲ့အပုံတရားပုံတပုံရရင်၃ရက်နဲ့ရအောင်တိုက်မယ်လေကောတဲ့ခွက်ခေါက်တရောင်းသားတွေအဲ့ဒီတရောင်းသားတွေရဲ့အလုပ်ကိုလုပြီးတော့လုတ်တဲ့ AUG ခွက်ခေါက်တရောင်းသားတွေမှာလောက်ဝကဥပဒေကိုဘလို့ရေးဆွဲမလဲသူတို့ကိုယ်တိုင်ခိုးရောင်ခိုးဝဲနဲ့နိုင်ငံသားကိုထွက်ပြေးသွားတယ်သူများနိုင်ငံမှာမြန်မာနိုင်ငံကိုဖျက်ဆီးပေးပါမယ်ဆိုတော့စိုင်းတွေကိုထိုးထားပြီးတော့ COVID-19 ကာလမှာထွက်ပြေးသွားတဲ့ကောင်တွေကိုကိုယ်တိုင်နိုင်ငံသားမှာခိုးကြောင်ခိုးဝဲကိုထွက်ပြေးသွားပြီးတော့နေတဲ့ကောင်တွေကမြန်မာနိုင်ငံရဲ့ခြံစည်းကိုမြန်မာနိုင်ငံရဲ့လုံခြုံရေးကိုဘလို့ပုံစံမျိုးနဲ့ဥပဒေရေးဆွဲမလဲဒီလိုကောင်တွေမှာတရောင်းသားအလုပ်ကိုလုတ်နေတဲ့ AUG ခွက်ခေါက်တရောင်းသားတွေကဘလို့ပုံစံမျိုးနဲ့ကိုစီပွားရေးကြံပေးတွေဖတ်လာမလဲ AUG မှာရှိနေတဲ့စီမံဘဏ္ဍာဝန်ကြီးဆိုတဲ့အကောင်ကလည်းကိုမပိုင်တဲ့အိမ်တွေကိုရောင်းစားနေတယ်ကွာအာဟိုနေမှာလမ်းမှာစစ်တပ်ကတင်ထားတဲ့မြေကြီးတွေရှိတယ်သူလိုင်းပေါ်မှာတက်ပြီးရောင်းစားတာအဲ့သူတို့ရောင်းစားတဲ့နေရာမှာဘယ်သူတွေကသွားနေလို့ရဒေါ်လို့စီအောင်ပြောလို့ပြောလို့ဆိုရှင်ကာကြုံကြီးရဲ့အိမ်ကိုရောင်းစားတယ်လို့မဘာအိမ်နဲ့ပဲဘလောက်ဆိုလားဘယ်ခြံနေဆိုပြီးရောင်းစားတယ်ပေါ့အဲ့ဒီနေရာကမျက်ဖောက်တစ်ဖောက်ကိုတောင်သွားဆွဲနှုတ်နိုင်တဲ့အစွမ်းအစားအဲ့ AUG ခွက်ခေါက်တွေမှာရှိလားဝယ်လေးတဲ့လူတွေကတော့အဲ့မြတ်ဖို့တဖို့တော့ပိုင်လို့လားမယူကြနဲ့မမိုက်ကြနဲ့ဒေါ်လူစောင်ပြောခဲ့တယ်အဲ့ဒေါ်လူစောင်ပြောတဲ့အဖွားကြီးကိုလောက်ကြံခဲ့တာကဒီ AUG ခွက်ခေါက်တောင်းသားတွေဖြစ်နေတယ်အခုတောင်းချင်ချွတ်တဲ့ကိုရင်အော်နာမည်လေးတွေပြတာတော့လှတဲ့ကောင်တယ်ပေါက်ကရတွေပြောရင်တော့တော်တော်လှတယ်တကယ်တမ်းတတိချီနဲ့ပြောကိုယ့်အလုပ်ကိုကိုယ်လုပ်နေတာသူတို့ဆိုလဲကိုယ့်အလုပ်ကိုလုပ်နေတာကိုမိသားစုအလုပ်ကိုကိုယ်လုပ်နေတာရက်ွက်အချိုးမှုကရက်ွက်အချိုးမှုအလုပ်ကိုလုပ်ရမယ်စိန်ကောင်စိန်ကောင်လုပ်ကိုလုပ်ဘာမှဆိုင်ညာမသိသမနာလုပ်တဲ့အလုပ်တွေကိုပေါက်ကရချက်ပြောနေတယ်မင်းလုပ်လို့လည်းမရဘူးကိုယ့်အလုပ်ကိုလို့ကိုမလို့ပိုင်တဲ့တရောင်းသားလို့ကိုရွေးလို့တဲ့လူနိုင်ငံရေးနောက်မီးလင်းတဲ့အင်ဂျီခွက်ခေါက်တွေကိုထောက်ခံပြီးတော့ပေါက်ကရနဲ့ကိုမျက်နှာတော်ကိုမပြရဲတော့ဘူးနေကင်းကြောင်တော့ကန်ဆုံးမှုမှမကြနေတဲ့ကောင်လေအမေရိကန်မှာလည်းဆိုပဲနေကွက်မျက်နှာမပြရဲကောင်ရှိတယ်ညီလေးပြောအခုခဏနေဖုန်းချပြီးတော့ကိုဆောမလိုက်တွေ့ကြည့်ရတာအခုသူတို့ဘာဖြစ်လဲသူတို့ခွေးလုံးဖြစ်သွားတာကသိပါလေထိုင်းနိုင်ငံနဲ့ထိုင်းနိုင်ငံဥစားထိုင်းနိုင်ငံဟိုတောင်ရှိသူတယောက်နဲ့ဒေါ်စားစုကြည်ကိုပေးတွေ့ထားတယ်ပေးတွေ့လိုက်တဲ့အချိန်မှာဒီ NUG PDF ကိုဒေါ်ဆတ်စုကြည်ကဘူးခပြီးညင်းလိုက်တယ်။သူမထောက်ခံဘူးလက်မခံဘူးသူမသိဘူးပြောသူညင်းထုတ်လိုက်တယ်။နော်အဲ့လိုညင်းလိုက်ပြီဆိုတဲ့အခါကျတော့သူတို့အစင်းကဘာဖြစ်သွားပြီဆိုတော့သူတို့ကိုသူသိရတယ်။ခုလက်ရှိထိုင်းနိုင်ငံကလည်းဒီအခုထိုင်းလက်ရှိတည်သေးဆိုရကလည်းဟိုတက်မတော်နဲ့ပေါင်းပြီးတော့မှဒီနိုင်ငံရေးအကြက်တဲတွေကိုဖြည့်ရှင်းပြီးဒီပြိပခတွေကိုဖြည့်ရှင်းပြီးမှဆိုတော့ပါဇက်ကဖြည့်ရှင်းပေးရမှာဘူးเนาะဒီကောင်နေတိဖို့ဒီကောင်နေတိဖို့အခုထိုင်းနိုင်ငံချင်းမိုင်မြို့နယ်တက်ခရိုင်နေပါဒီပါเนาะသူတို့အခုဒရင်နေပါဒီယာဒီလွင့်လာရောက်တယ်မလားအာဗမာစစ်အာဗမာစစ်တပ်တွေရောက်တရာကျော်ရောက်နေလကားရောက်နေတာမဟုတ်ဘူးလကားရောက်နေတာမဟုတ်ဘူးเนาะဟိုးရုံနေငယ်ကမိုင်းယမ်မဲသောဝန်ခါတဲ့စားတိုက်တဲ့ဆိုရဲဟိုထိုင်းနိုင်ငံထဲမှာစစ်တပ်ကဝင်ပြီးတော့မှเนาะပြန်တိုက်ယူခဲ့တာเนาะဒီကောင်နေတိဖို့လို့အခုတို့ဘယ်လိုဖြစ်လဲဆိုတော့ထိုင်းနိုင်ငံမှာလည်းနေလို့မလွယ်ဘူးနေလို့မလွယ်တော့ဘူးဒီမိုက်ကယ်တို့ပါတို့ကမိုက်ကယ်တို့ငစီတို့ကနေထိုင်းနိုင်ငံထဲမှာလည်းတို့ခံရတာကအများကြီးဖြစ်နေမှာတို့တွေကပြေးရတာမှာတို့ပြေးလဲပြေးနေရညီလေးအခုကြောပြောတဲ့အကိုကပိုင်စနေဟိုနေတဘောပြောတာအခုယူရချက်ကဘာလဲဆိုချင်းဒီလိုညီလေးတွေအခုဒေါင်းချိုချစ်တဲ့ကိုရောတော့နာမည်ပေါက်ရ၆ပေးထားတာနော်အခုကဘာဒေါင်းသွေးနေတို့ခွတ်ဒေါင်းနေတို့ရွှေဥဒေါင်းတို့လားဘာလဲမသိနော်အဲ့လိုမျိုးနာမည်တွေပေါက်ရ၆ပေးတဲ့လူတွေမနက်ကပဲကိုကြီးဟုတ်တချို့ live တခုသွားကြည့်လိုက်တော့25ဆိုတဲ့ YouTube မမိုက်နဲ့လုံနေတဲ့ channel တယောက်ကအခု1နဲ့နေရပြီငိုကြွေးနေရတယ်သူ PDF တွေကိုပတ်စံလည်းမလုပ်ကြဘူးဘယ်သူကောင်းလည်းထောက်ပတ်ပေးတာမရှိလို့ပြောတယ်ဟိုမှာတေမင်းတမန်ဆိုတော့မြန်မာနိုင်ငံမှာရှိနေတဲ့
ဒီစိတ်ကန်းလုံသားတွေကိုကားမောင်းတဲ့လူတွေကိုဘုံတွေပစ်သွင်းမယ်လို့အမြောက်တွေပစ်သွင်းမယ်လို့လက်လက်ကြီးတွေနဲ့ထုထည့်မယ်လို့ပြောတဲ့ကောင်တွေလက်ပစ်ပုံတွေပစ်မယ်ဆိုတာဖိုးဒီမမနေနဲ့ထုမယ်ဆိုတာမသိနော်အဲ့လိုမျိုးပြောနေတဲ့ခြားတွေကအခုငိုကြွေးနေရပြီဘာကြောင့်ငိုကြွေးနေရတာလဲသူများမြောက်ပေးပေးတာကိုမျက်နှာကြီးပြပြီးတော့မှလိုင်းပေါ်မှာတက်ပြီးတော့ကျွန်တော်တို့ကတနက်တွေကိုကျွန်တော်ကလက်နက်တွေကိုတွေ့နေတာအင်ဂျင်ကမထောက်ပံ့လဲကိုလုံးရဲနဲ့ကိုလုံးသွားမှာထဲစားရလဲကိုပေါ့ရှာလို့ရပါတယ်ဗျာသမဲစားရလဲကိုပေါ့ရှာရမယ်လက်နက်လဲကိုပေါ့ရှာရမယ်ပြည်သူကိုသွားတက်ပေးရမယ်ကိုတမဲကိုစားအဲ့တော့ကိုမိပါစီတော့ကိုဖုံးမဆက်နိုင်ဘူးအဲ့ဒီမှာရှိနေတယ်တေမဲတံမာဆိုတဲ့အကောင့်ထဲမှာသုံးနေတယ်သူ့ဖိုက်ဆိုတဲ့ခြားလေးဆိုလို့ရှိရင်သူ့အမေသူဖုံးမဆက်ဘူးဖုံးမဆက်ဘဲနဲ့အင်ဂျင်မှာရှိတဲ့ခွက်ခေါက်တရောင်းသားကြီးတွေကိုဟိုသွားပြီးတော့ထောက်ခံနေတာထောက်ခံတော့ကိုဘာဖြစ်သွားပြီးတော့အင်ဂျင်ရဲ့လက်အောက်ထဲမှာသူရှိတာအင်ဂျင်ကသူ့ကိုထောက်ပံ့ပေးသလားတက်ကြည့်လိုက်တော့ဒီတော့ဒီကောင်တွေကတေချင်းနဲ့တေကုန်ကြတာပေါ့တေမာဆိုလို့ပြောပြပေးနေတာကိုယူတလူပေါ်တော်တော်ကြောင်တော်တော်ကန်းနန်းနန်းအယူချိမ့်ပန်းနေလျှောက်ပြောနေကဘာလို့လို့လဲငါလည်းကလုံးတယ်မင်းတို့အယူကြီးကကိုလို့ကိုလို့လာလာခွက်ခေါက်တဲ့တရောင်းသားအလုပ်ကိုလုပ်နေတာတရောင်းသားကိုအလုပ်ကိုလုပ်တဲ့အဲ့ဒီအယူကြီးခွက်ခေါက်ဆိုးကြကြီးမှာဘလို့ဥပဒေကိုရေးဆွဲပါတော့အနည်းငယ်ဆုံးလောလောဘကဥပဒေတော်သူရေးဆွဲလို့ရမလားသူများနိုင်ငံကိုခွေးတော့ဝင်နေသွားတာလေဘယ်ကောင်တွေပတ်စံပေးပေးယူမယ်လို့ပြောတဲ့ကောင်တွေတော်လည်းကြီးတဲ့မှာကျွန်တော်တို့ကငွေရှာတဲ့လမ်းဒီနီးကနှစ်နီးပဲရှိတယ်ငွေရှာတဲ့နီးနှစ်နီးပဲရှိအဲ့ဒီငွေရှာတဲ့နီးနီးတွေကတနည်းကဘယ်ကနေပဲရပတ်စံကိုရအောင်ယူမယ်ဘာလို့လို့ပဲရအောင်ယူမယ်နောက်တစ်ခုကနာဆာကကိုထောက်ပံ့ပေးတဲ့ငွေတွေအစိုးရကိုစီစဉ်တဲ့ငွေဆိုရင်အားလုံးကိုဖြည့်ဆည်းပြစ်မယ်လို့ပြောတာလေဒီတော့နာဆာကကိုဖြည့်ဆည်းတာမဟုတ်ဘဲမြန်မာလူမျိုးတွေကိုတချင်းရက်တရာတတ်တာဖြစ်တယ်ဒီကောင်တွေကပြည်သူကိုကလားကပေးပေးတယောက်ကမှန်းနေယူတာဖြစ်တယ်ဒီလိုကောင်သားမျိုးတွေကအခုမြန်မာနိုင်ငံဖြည့်ဆည်းနေတာအခုဘယ်လိုဖြစ်လဲဆိုတဲ့အခါကျတော့ယထာဒီယထာတွေမိုင်းခွဲတဲ့ကိစ္စလမ်းတွေမိုင်းခွဲတဲ့ကိစ္စကျွန်တော်တို့မေးတယ်ကျွန်တော်တို့မေးတာကျွန်တော်ပဲရှိတယ်ဘာအကျိုးရှိတယ်လဲဆိုမင်းမိလေမာလာကဟာဟိုဆက်လက်နဲ့ဒီရိခါလီလာပို့လို့မရတော့ဘူးတဲ့။ဒါကြောင့်မင်းပထွေးတွေကတန်နိုင်ငံလုံးသွားနေကြတာ။နော်တန်နိုင်ငံလုံးမင်းကြီးချောင်းရေချောင်းလေချောင်းကြီးရေတွေပိုင်ထားတဲ့တက်သူသွားခြင်းနဲ့နေရာသွားလို့ရတယ်။လက်ရှိဒုက္ခရောက်နေတာပြည်သူလူထုတွေဒုက္ခရောက်နေတာ။နော်ကိုယ်စင်းလုံးတွေတက်တော့မင်းတို့ခင်ပိတ်ပြီးလိမ့်អော်နေတယ်။ဟမ်ဒါဘာကြောင့်လဲ။မင်းပထွေးမရောက်နိုင်ကြ။ဟာမင်းပထွေးမရောက်နိုင်ဘူး။ငါတို့ကဖေးတယောက်မေးတယောက်ပဲရှိတာငါတို့ထမင်းငါတို့စားငါတို့လုပ်ပြီးတော့တိုင်းပြည်အေဂျင့်ကြောင့်ပြောနေတာပြည်သူလူထုကအကောင်းသားကောင်းသားဖို့ငါတို့ပြောတာမင်းတို့ဟို PDF တွေကိုဘယ်လိုလိုက်တတ်ပါအောင်စန်းစုကြည်ကိုဘယ်လိုလုပ်ပါလို့ငါတို့ဘုံမပြောဘူးဒါပေမဲ့မှားခဲ့တဲ့အရာတွေငါတို့ချပြတယ်ငါတို့ပြောပြတယ်မဟုတ်ဘူးလက်မခံဘူးသူကဒီဟိုဘယ်လိုပြောမလဲဆိုတော့ဘာပဲဖြစ်ဖြစ်နော်ဘာပဲဖြစ်ဖြစ်အဓိကကဟိုစစ်ခွေးသေးတယ်ဟိသလူချင်းသူတို့ပျော်နေတာပဲအဲ့ဒါသူတို့တိုက်ပွဲနိုင်နေရတာသူတို့တိုက်ပွဲနိုင်နေကျွန်တော်ပြောတယ်မင်းတို့စီမရှိနေတယ်မင်းတို့ဗီဒီယိုရိုက်ပြီးတင်ပေးနေရမသားတွေကအဲ့ဒါစစ်တပ်ကသိွားတဲ့မသားတွေမဟုတ်ဘူးမင်းတို့ကတမတော်စခန်းကိုသွားပြီးတော့ဒုက္ခပေးလို့ဟိုကတမတော်ကနေတော့မင်းတို့မာလာကလှုပ်ချလိုက်လို့ခွေးသေးဝေးသေးတော့အလောင်းလေးကိုမယမကပြန်ကောက်လာပြီးတော့ဒီရောက်တော့မင်းတို့စီယူနီဖောင်းလေးကိုဝေးပြီးတော့မှဗီဒီယိုရိုက်ပြီးအကန့်ခံနေရတာမင်းတို့မသိသေးခင်တော့အဲကောင် PDF ပဲပေးသွားတော့မှစခန်းရောက်တဲ့ဆိုအိုင်းမှာဘောကနေပြီးတော့မှစီအိမ်လေးဝေးပြီးပြီးတော့မင်းလားกว่าစီကွေးမင်းလားกว่าစီကွေးဆိုလှိမ့်ကန်နေတာလို့ကျွန်တော်တို့ပြောပြရတယ်မင်းဘလောက်နားလေလို့တဲ့မင်းစီအေးကြောင်းဘလောက်နားလေကိုကြီးတော်လည်းအကောက်ကပုံနေတယ်ရုပ်လည်းဒဇက်လေးမှရှာလို့မရတာဒီကောင်နေရဒဇက်မှရှာလို့မရပဲနဲ့ဟုတ်ဖြစ်နေတာဘာဖြစ်လဲစာအော်လေးစက်သေးလေးပဲဒီသူတို့ဘာနေရာပြောက်မှာနော်သူတို့ဘာထိုင်းနိုင်ငံထဲမှာနေရာပြောက်မှာဘာဖြစ်လို့လဲဆိုတော့အခုလက်ရှိ KNU ကလည်း NCA စာချုပ်ကိုသူတို့ဘက်ကနေပြောမှရေးဆွဲပြီးတော့သူတို့ရေးဆွဲပြီးသူတို့ဖျက်သိမ်းတယ်သူဖျက်သိမ်းတယ်ဆိုတော့အခုလက်ရှိရှိနေတာကအာဟိုစစ်မတိုက်လို့ပဲနဲ့ငင်းငင်းဟိုလူလာတဲ့အဖွဲ့ရှိတယ်နော်ငင်းငယ်လူလာတဲ့အဖွဲ့ကိုသူ့ဟာသူတက်မဟာဖဲပြီးနေရာဖဲပြီးလိုက်ပြီးတော့ကျန်တဲ့ကောင်ကိုတော့လိုက်ချလာမှညီလေးမကိုစောပါတဲ့လိုက်ကိုသွားမလို့ပိုညီလေးကတော့အကောင်ကောင်းတယ်အကောင်ကောင်းတယ်အခုတောင်းချုပ်ချစ်တဲ့ကိုရောကိုထက်တင်တာကွာတင်လို့မရတော့ညီလေးလာတော့သူကမင်းစောပါတို့ကိုတင်နေထင်တော့သူကကြောက်လှန့်ပြီးတော့ကြောက်လှန့်နေလို့ကိုရချပလိမ့်ချပတော့ကိုထွက်ပြေးသွားပြီစောပါတို့လိုထင်နေတာဒီကောင်တွေကအခုကိုလူတို့လိုက်ထဲမှာသူတို့သွားပြောနေတယ်ခြားလေးတွေအကျွန်တော်ကခြားပြောနေတဲ့ခြားလေးတွေပေါ့အခုကိုလူတို့ကလည်းသူတို့နဲ့အကွဲသွားပြီကွာကွဲသွားပြီးတော့ကိုကိုလင်းတို့ဆရာတင်ထားတယ်မိမဆုံးမဖာမဆုံးမသားလားအဲသူ့နာမည်ပါလဲစောပါတို့မိမဖာခံပါလေရှင်ဆိုယောက်ျားကြီးကစောပါတို့မိမနာမည်မှာနေရာမှာသွားယူတာစောပါတို့ကမိမတွေများနေတာယောက်ျားတွေတော့စောပါတို့ကလည်းလ
လိန်လူကြိုက်သလားမသိဘူးနော်ဆော့ဘတ်တို့ကြိုက်မကြိုက်တော့မသိသူတို့ကတော့ဆော့ဘတ်တို့မိမနေရမှာသွားနေတာပဲနေပြီးတော့မှဆော့ဘတ်တို့တယောက်တည်းနဲ့အာမရလို့နောက်တဲ့ဖားခံပါတယ်ဆိုတော့အကောင့်နေတော့ထပ်ဖွင့်တာဒီလိုကောင်သားမျိုးတွေရှိမှသွားနေတဲ့ကောင်ပေါ့နော်ဒီတောင်းကျိုချစ်တဲ့ဒီကိုရင်အော်အဲ့တုန်းကလည်းဒီကောင်လေးအဲ့ဒီထဲမှာရှိတဲ့ဂျီတူးဆိုတဲ့ကြောင့်ဂျီတူးမဟုတ်မိချမ်းဆိုတဲ့ကောင်ကဘာမှမသိလို့သူကသိကျင်နေတာကိုလွေတို့ကိုအေးနိုင်တို့ကိုထေးနိုင်တို့ကဘာဖြစ်လို့မိချမ်းကိုဆရာသွားတင်တာတော့ဘာဖြစ်လို့ကျမဆောပါတူမိမပါရှင်ဖားခံပါတယ်ဆိုတဲ့အကောင့်ဘဒုံဘုံတို့တုံးတဲ့ကောင်ကိုဆရာသွားတင်တာလဲဆိုတာ तू သိကျင်နေပုံရတယ်ဒါပေမဲ့ तू ကိုကွယ်လေတို့ကိုမမေးဘူးမမေးတော့အကိုတို့ချင်မှလာကတ်နေတာပေါ့ကွာဒါသူတို့ရဲ့အားနဲ့ချက်ပေါ့ तू က तू ကိုမေးချင်တာအဲ့လိုမျိုးကျွန်တော်တို့လာပြောမယ်ကျွန်တော်ကမေးချင်တာဟေးဆောပါတူမိမဖားခံပါဖားခံပါတယ်မင်းကကြီးညာပဲကြီးညာသေးတာမင်းတို့နိုင်ငံသားဟိုသာဝန်ကြီးရနိုင်ငံသားကြီးရဝန်ကြီးရလိုင်ဝင်းစီမှာဖင်မာသွားကုန်းနေတာဟမ်အရာထားလိုက်ပါကွာအရာရထားလိုက်ပါမြေဒါလေးဘူးမင်းတို့အစိုးရဆောဘတို့ကဖာခံရကြီးကသူကယောက်ျားကြီးတွေကဖာခံဖို့အတွက်ကိုကိုဆောဘတို့မိမရဲ့နာမည်ကိုယူသုံးတာကိုဆောဘတို့ရဲ့ဒုက္ခကိုယူသုံးတာပေါ့ကွာကိုဆောဘတို့ကပထမလုပ်ပြီဆိုတော့ဆောဘတို့မိမလို့ပြောလိုက်တော့ဆောဘတို့ကိုသူကစိတ်နဲ့ပြန်မတာပါးစပ်နဲ့ပြန်မတာဒါဆောဘတို့ကိုနော်ပြန်မပြီးတော့မှသူကဖာခံတဲ့လုပ်ကိုလုပ်တာပေါ့ဒီလိုလုပ်တဲ့လူတယောက်ကိုဒီကိုလွေတို့ကိုအေးနိုင်တို့ထေးနိုင်တို့ဂျီတူးတို့ဗါလဲပီတာထုံးတို့ဗါယူလူလူပေါ်တော့ကောင်တွေကဆရာသွားတယ်နာပေါ့သူတို့ရဲ့အမားတွေပေါ့ခုနညီလေးပြောဆိုလိုမျိုးလမ်းတွေတရားတွေကိုဘုံခွဲတဲ့တိုင်းသားလက်နက်ကန်ရဲ့ကိုတွေ့တယ်ကွာအကိုလည်းတွေ့တယ်ဘာမှတွေ့လဲဆိုတော့ချင်းတချို့ဟိုဒီတချို့မီဒီယာတွေမှာတွေ့လာတယ်ဗါဖြစ်လို့ဘုံခွဲတာလဲဆိုတော့ဒါဘုံခွဲတာမှန်တာပေါ့စစ်ခွေးတွေလာမှာဆိုတော့ဒီဓမြတွေလာမှာဆိုတော့ကျွန်တော်ကဘုံခွဲဆိုတော့ဒိက္ခလာထောက်မှာဆိုလို့ဆိုတော့ဒီဓမြတွေစစ်တက်ကတာသူတို့ဘောလို့ဓမြသလို့ရှိရင်ဘုံခွဲတော့ပြည်သူတွေကိုပို့ပြီးတော့ဓမြတွေစားသွားမှာပေါ့မနက်မနက်ဘောကွေမလေးသမားလိုချင်ပို့ပြီးတော့မလေးကျက်သွားပါပေါ့မင်းတို့လို့သလိုမျိုးဖြစ်လို့ရှိရင်တကယ်လို့တော့စစ်တက်ကဓမြသလို့ချင်မင်းတို့လန်တရာဘုံခွဲရင်ပို့ပြီးတော့ဓမြတိုက်သွားမှာပေါ့ဓမြတိုက်စားလို့ကြားလို့လားအဲ့ဒီ PDF တွေလို့လုပ်နေလို့ကြားဘူးလားအခုပင်ယူရှင်ထဲမှာရှိနေတဲ့ခွက်ခေါက်သရောသားတွေနဲ့ PDF တွေဓမြတိုက်စားနေတယ်ဆိုတာကိုထုံးအောင်ကျော်နဲ့ပေါင်းနေတဲ့ရှစ်သူမောင်းတို့ထုံးအောင်ကျော်တို့နော်ဒီဂျပန်နိုင်ငံမှာရှိတဲ့ထုံးအောင်ကျော်မြန်မာလူမျိုးချင်းပြတ်သက်ခိုင်းတဲ့ခေါ်တော်ကလာဒီမြန်မာလူမျိုးချင်းချင်းကိုပြိုင်တော့သွေးခွဲနေတဲ့EPC တွေကိုတတ်ပြပါတော့မီတာကလာဖတ်တဲ့လူတွေကိုစင်းမတာတတ်ပြလို့ဘုံခွဲပြလို့မိရှုပြလို့ပြောတဲ့စီတူမောင်စီတူမောင်တစ်ခွဲတည်းဖြစ်တဲ့ထုံးအောင်ကျော်ကဒီကနေ့သူတို့ကိုပြန်ပြောနေပြီ။အင်ဂျင်မှာရှိတဲ့ကောင်တွေတချို့လူတွေကိုစာရေးထားတယ်မှသူကဘယ်မှာလဲဒီဒီပေးနေရလားမသိစာရေးထားတဲ့ကောင်လို့အင်ဂျင်ရဲ့လက်အောက်က PDF တွေကဓမြတိုက်စားနေတယ်ခိုးစားနေတယ်လူတက်နေတယ်မရင်းကျင်နေတယ်ဆိုတော့ချပြပေးနေပြီ။အဲမင်းတို့ဘာရှင်းနိုင်လို့မင်းတို့ဘာလို့ရအဲ့တော့ဟောညီလေးအခုရှင်းသေးတယ်နဲ့လိုက်ချလိုက်တော့မနော်လိုက်ချလိုက်တော့မကိုစောရလို့ရအောင်နည်းပါဟုတ်ပါဘူးကိုကြီးဒီကောင်ကိုကြီးဟိုနေ့ကိုတင်တာကဒီကောင်တင်လို့မရအောင်ဒီကောင်မတက်လာတော့ပြေးပြီဒီတောင်းညိုချစ်တဲ့ကိုရင်အော်တယ်နံပါတ်ကတော့လှတယ်ကောင်ဟမ်ကိုလည်းမတင်ဘူးဟုတ်ပြီကောင်ကြီးကျေးဇူးတင်တာကောင်ကြီးဟုတ်ကဲ့ကိုကြီးကျေးဇူးတင်ပါကိုကြီးလည်းကြမ်းပါဆိုင်ပါမသေးသေးဘူးအဲ့လိုလူတန်းသားတွေကမြန်မာနိုင်ငံသားတွေကိုလာမြှောက်ပြပေးနေမင်းတို့ဘာလို့ရမလဲမင်းတို့ရဲ့စိတ်နဲ့စိတ်ထားနဲ့ရုပ်မာတဲ့စိတ်ဓာတ်တွေကိုသူတို့ဆော့ရတင်ပေးနေတာမင်းလာပြီမဲထွက်လိုက်ပါလေလောက်နော်တင်ပေးထားပြီတင်ပေးထားပြီတက်လာငါပြောညီလေးပြောကိုင်းနှားထောင်နေတယ်ဟုတ်ကဲ့ပြန်ငါ့ကိုအောက်ကနေစောက်တီးတုံးနေဘာကြီးတုံးနေပြောသားမဟုတ်အောက်ကမတော်ဘူးပါလိုင်းပေါ်နေတော့ညာတော့ကြာတော့ငါထွက်ကြည့်တယ်လိုင်းပေါ်တက်တော့ညီကိုကိုင်းနှားထောင်ပြောကြောင်ရင်ခွင်းနဲ့ကောက်လေမင်းရငါ့ကိုချလိုက်တာကငါမျိုးထွက်ပြေးတာလားမင်းရတာအရင်ပြန်စစ်ကလေမင်းရောက်ကကောင်တွေလည်းတိမာပဲလေဟုတ်တယ်မလားအဲ့ဒါပဲငါပြောချင်တာမင်းတို့ကောင်တွေကလေအဲ့လိုမျိုးပြောချင်တာတွေပြောလူတွေကိုဖိတ်ခေါ်တော့မင်းငါလက်ခံပြီးတော့ငါစကားပြောပြီးတယ်မင်းဖိတ်ခေါ်လို့ငါလက်သက်ခံငါတက်ပြီးတယ်ပြောပြီးတယ်ပြောပြီးတော့လေငါပြောတဲ့စကားလည်းမင်းစောအောင်နားမထောင်ရင်းနဲ့မင်းဘာလျှောက်လို့နာတော့မင်းယောက်ကငါအစင်မပြေဘူးလေအဲ့ဒါကြတော့မင်းအစင်မပြေဘူးမင်းယောက်ျားကပြီးသားကြတာပေါ့ဟုတ်လားအေးအဲ့ဒါငါပြောချင်တာအဲ့ဒါဘာပြောချင်တာပြောမင်းပြောတဲ့အမျိုးသားရေးဘာလုပ်လဲညီလေးပြောချင်တာညီလေးဆက်တော့ကိုမိုက်ပိတ်ပြီးတော့ပြောတဲ့ခါကျငါညီဆက်ပြောညီလေးအဲ့လိုမျိုးဝေးမနေနဲ့မိုက်ပိတ်တာဆက်တော့ငါမဟုတ်ဘူးငါတော့ကအိုးဒီမိုကရေစီစံပဲတခုမင်းတခုပြောမယ်မင်းငါခုငါမင်းနေအဲ့ဆိုမင်းမျိုးသားကြီးဘာကြီးတော့ထားတယ်တိုင်းပြည်ဖွံ့ဖြိုးရေးအ
တော့ဘောကအမျိုးသားကြီးပေါ့ဘာကြီးလောက်ထားဘာအမျိုးသားကြီးလဲမင်းနားလေအမျိုးသားကြီးကပါလေအဲဒီခုပြီးတခုပြောငါကြီးအမျိုးသားကြီးကပါပြောတာကိုင်းနားမလဲလို့အေးအမျိုးသားကြီးပါပြောလဲပေါ့နော်အတိုင်းကြီးဖွံ့ဖြိုးရေးအတွက်မင်းဘာကြီးစိတ်ကူးတော့လဲဘာကြီးစီစဉ်ထားလဲအဲ့ဒါပြောကြည့်တားမြေဖွံ့ဖြိုးပြတ်ကိုကိုလုံးရမဲ့အလုပ်ကိုလုပ်တယ်အကိုကအိမ်မှာသားတယောက်ဖြစ်တယ်အိမ်မှာယောက်ျားတယောက်ဖြစ်တယ်အဲ့တော့မိမရဲ့လိုအပ်ချက်တွေနဲ့မိသားစုရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးတယ်အမေရဲ့လိုအပ်ချက်တွေအဖေရဲ့လိုအပ်ချက်တွေကိုအကိုဖြည့်ဆည်းပေးတယ်အဲ့ဒါအကိုလုံးနိုင်တဲ့အလုပ်ရပဲအကိုလုပ်ဘူးအားရမိသားစုကိစ္စလေးမိသားစုကိစ္စလေးတိုက်ပြီးတဲ့လူမျိုးလေးမင်းကအကျိုးမပြုဘူးဘာတစ်ခုမှလည်းအကျိုးမပြုဘူးဘာလို့လဲအဲ့ဒါဆိုရင်ငါညီရဲ့လိုအပ်ချက်တွေကိုညီလေးအမေကိုထောက်ပံ့သလားပြုစုလားမိဘကိုလားလုပ်ပေးလားညီလေးမျက်နှာကြိုက်တော့တခြားပြောကြောက်ကြတယောက်မဟုတ်လားညီမင်းပဲမနေရဘူးကဲငါမေကပခုံးတော်တင်လာတာအခုမင်းငါညီလေးပခုံးပါမညီလေးမေဟယ်လိုအတော်ကြီးနေကောင်းလားမသိတော့ဟယ်လိုတော့နေကောင်းလားမသိညီလေးမေကိုဖောက်ခေါ်ကြည့်ပါလားညီလေးမေကမင်းအိမ်မှာရှိတာအခုအိမ်မှာရှိလားအေးအဲ့ဒါမင်းစောက်ကြီးရတာအိမ်မှာရှိတာအမေညီလေးမေကအိမ်မှာရှိတာဒါမှမဟုတ်ဝေးနေလားညီလေးမေကိုဖောက်ခေါ်ကြည့်အကိုလေးကကိုကြီးမေဖောက်ခေါ်ကြည့်မယ်ကွာအမေဖောက်ခေါ်ကြည့်ကွာကွာကွာညီမေညီကိုဖောက်ခေါ်လာခေါ်လိုက်ခေါ်လိုက်စမ်းကွာပြီးရင်ငါကြီးအမေနဲ့လည်းအခုစကားပြောမယ်နော်ပြီးရင်အမေလေးအဖေလေးစကားပြောကြအောင်ပြီးရင်စကားပြောကြအောင်ပြီးရင်နင်းနဲ့စကားပြောဘူးငါအမေကငါကြီးနဲ့စကားပြောရှေးတယ်ဟုတ်ကဲ့တော့မင်းကြီးနဲ့စကားပြောတော့အခုနားတော့မယ်အေးပြောနင်းပြောလေအဲ့ဆိုမင်းဆက်ပြောလေအဲ့ဒီခေါ်ကြည့်ဒီလေးအမေနဲ့စကားပြောလာအခုပြောမယ်အခုဖုန်းခေါ်နေခဏနေငါအမေကစကားပြောငါအမေအဝိဇ္ဇာဖြစ်နေပြီငါအမေကနားကြီးသူ့ဘာသူလုံးလုံးလက်ပြောတာငါတို့လုပ်ရတော့ငါအမေကခဏနေတော့ဘာရတကယ်တော့လိန်နေတဲ့ကောင်မဲတော့လိန်နေကောင်ပဲကွာမဲတကယ်ကောင်အတိရငါအမေကငါ့ကိုပြောပြီးသားရှင်းရှင်းလေးပဲငါသားရတယ်မင်းအတွက်ဆက်ရှင်နေပြည်တယ်ပြီးဘောမင်းအရွယ်ရောက်ပြီပညာတတ်ပြီမင်းဘောကမင်းရုံးကန်တော့ငါလည်းမဆိုင်တော့ဘူးငါအမေကလှုပ်လှုပ်ချပြီးကွာလှုပ်ပေးလိုက်ပြီကိုမကူရုံးကန်တော့ပညာဆောင်တင်နေပြီကွာအတောင်ဆုံးပြီငါရုံးကန်ပြီဘောကမင်းရတယ်မင်းကအခုချိန်မှာမင်းကပါတယ်အဖေရဲ့အာဂိုရူအမေရဲ့အာဂိုရူမင်းကြီးတော့ဖေကလေးနေပြီဘယ်လိုလုပ်မလဲပြောပြတော့အမေရိကမှာနေတယ်တဲ့ပြောငါတို့ကမဆိုင်တာပြောညီလေးဆိုင်တာပြောတော့ငါစကားလေးလမ်းကြောင်းလွယ်နေညီလေးစကားလေးလမ်းကြောင်းလွယ်နေပြီညီလေးစကားလေးကလမ်းကြောင်းတော်တော်လွယ်နေတယ်ကွာညီလေးကအေးလွယ်ညီလေးတက်ခုလောက်ရှိပါလေအသက်လောက်ရှိပါလေညီလေးတက်ခုလောက်ရှိပါလေညီလေးအသက်လောက်ရှိပါလေအကိုသိချင်လို့အသက်လောက်ပြောလို့ရမပြောလားပြောလို့မရလေအကိုကြီးကအသက်က4တက်နဲ့6နဲ့ရှိပြီကွာညီလေးအသက်လောက်ရှိပါလေအဲ့မင်းကလာဝကဘာဘာ။အောင်ကြီးလေးပြောလို့ရတယ်ပြောလို့ပြောတာပြောလို့ရတယ်ပြောလို့မရလဲငါကြီးတက်ကိုပြောရတယ်ပြောတယ်။မဟုတ်ပါဘူး။အေးရှင်ရည်ပြောလို့ရတယ်ပြောတာ။အမင်းလာဝကလားအဲ့လိုငါမေးတာရှင်ရည်ဒီမင်းကပြောတယ်ဘူးလို့ညီလေးပြောတာ။မဟုတ်ဘူးလို့ညီလေးကိုပြစ်တာလား။မဟုတ်ဘူးလို့ပြောတော့ငါကြီးကဘာလဲစကားထပ်ပြောတာ။မဟုတ်ဘူးညီလေးပြောလို့ရတယ်ပြော။ရိုးသားနဲ့ပြောလို့ရတယ်ပြော။ကိုတက်ကိုပြောရတယ်ပြော။ကိုတက်ကိုမပြောရတော့အောင်ကြီးလေးကအသက်ထောင်ချီပြီးရှည်နေနေထူတယ်ပြောပြောရမလို့မိရရောငါမေးတာချင်းလေးမင်းကလာဝကလားလို့ငါကောင်တာပေါ်ရှိပြီလေကိုအခုကြီးမဟုတ်ဘူးလို့ပြောလို့ရသလားလို့ပြောတာညီလေးကိုအခုကြီးမဟုတ်ဘူးလို့ဘယ်နှခါပြောပြအောင်လဲကွာညီလေးမေးတာကိုမင်းကတော့မဟုတ်ဘူးငါမပြောဘူးကွာမင်းလာဝကမဟုတ်ရင်ငါမပြောဘူးမင်းညီလေးမေးကိုနောက်ဆုံးပဲချိန်မှာငါညီဆက်သွယ်ထားတာညီလေးနဲ့မေးလေနောက်ဆုံးပဲနေမှာငါညီဖုန်းခေါ်တာဆက်သွယ်ထားဘာလို့တို့လဲညီလေးရဲ့ညီရဲ့ငါညီရဲ့အမေကိုအမေကိုအဲ့ဒီတော့နောက်ဆုံးဆက်သွယ်ထားတာငါနေတိုင်းတွေ့နေတာငါမိနေကနေတိုင်းတွေ့နေတာငါအမေကတာဒီရလုံးပဲဖြစ်ချင်တာဖြစ်စီရမယ်အဲ့တကြီးကြီးပြုတ်သွားအဲ့ဒါကငါပြုတ်ကြီးတယ်ကွာအဲ့ဒါအေးဖွဲ့ဆောင်တော့အမေငါကြီးရဲ့အမေနဲ့အခုစကားပြောအောင်ညီလေးရဲ့အမေနဲ့အခုစကားပြောအောင်ငါအမေကလူနဲ့ပဲပြောတာငါအမေကလူနဲ့ပဲပြောတာလူဆိုစကားပြောမယ်ငါအမေကညီလေးတော်တော့မင်းငါကြီးမင်းမကြောက်နေဘူးတော်တော့ဒီလိုယောက်ျားနေရှိတယ်ဗျာနော်အမေကိုပခုံးမမထားထားတာဆိုတော့စကားပြောတယ်ပြီးတော့စကားကိုလာလိန်ဖို့အတွက်လုပ်နေတာနော်ဒီလိုလူတန်းစားတွေကဟိုတားကောင်းမပီသားတဲ့လူတွေပေါ့နော်ကျွန်တော်အမေကိုကျွန်တော်အခုဖုန်းခေါ်လို့ချင်းကျွန်တော်အမေကဖုန်းကင်လာပါဒါမြန်မာနိုင်ငံထဲမှာညာအိုက်ဆိုင်ပြောက်နေတာကျွန်တော်တခြားအနေနဲ့ခေါ်ကြည့်လိုက်မယ်ဗျာနော်ကျွန်တော်ခေါ်ကြည့်တာပေါ့ဒီဒီမှာသူ့ရဲ့နောက်မှာကလေးလေးရှိတဲ့နေတူပါလေဗျာလူတွေကိုလူငယ်တွေကိုတရားမြှောက်ပြပေးတဲ့ကောင်နော်သူများတွေကတရားမြှောက်ပြပေးရင်အဟုတ်ကြီးချင်ပြီးတော့မှပေါ်ကရရှောက်လို့တဲ့ကောင်တွေတကယ်အဲ့လိုလူတွေရှိတယ်ဗျအဲ့လိုလူတွေဒီလိုလူတွေကိုတေးပါဆိုလို့ဒီလိုလူတွေရဲ့စကားတွေကိုနားထောင်ပြီးတော့ဒါမျိုးချစ်တဲ့ကိုရောသွားကြည့်လိုက်ရင်သူ့အကောင့်ထဲမှာနေရဲတဲ့နေသားမှနေမောင်နေနေမောင်နေနေရဲပြီးတော့မှောင်မဲနေတဲ့ကောင်တွေခုနမီးလင်းနေပြီးတော့ခုမီးမလင်းတော့ဘူးအကြောက်သွားပြီဗျာနော်မီးတောင်မှမီးလင်းရအောင်မှတော့မနေနိုင်တော့ဘူးဘာလို့တွေလို့တော့တားပြည့်လို့ကိုဘာလို့လဲသားတယောက်ကသားလို့ကိုလောက်ရတယ်အမေကအမေရဲ့အလုပ်ကိုလုပ်ရတယ်အဖေကအဖေရဲ့အလုပ်ကိုလုပ်ရတယ်မိမကမိမအလုပ်ကိုလုပ်ရတယ်
အစိုးရကအစိုးရလုပ်ကိုလုပ်ပါတယ်အစိုးရကတရောင်းသားလုပ်ကိုခွက်ခေါက်လုပ်ကိုလူလုပ်လို့မရဘူးเนาะဒါလေးကိုသိနားလဲကိုသိတယ်เนาะနားလဲကိုသိတယ်အားလေးကိုကျွန်တော်တို့ပြောနေတာเนาะယူသူပုလို့မလုံးနဲ့တော်တော်ကားတဲ့နေမလုံးနဲ့ဘာလဲအခုနပဲအမေကိုပခုံးပမာတင်ထားတာလေးပြောတော့ပြီးတော့အမေနဲ့ရှိလာတော့ဆက်ချင်းနဲ့ပြီးလို့အဲ့ကျွန်တော်အမေကညာပါဆိုတော့ဆက်ပိတ်ပြီးတော့အိတ်သွားပြီနော်ကျွန်တော်အမေကညာပါမလို့ဆက်ပိတ်ပြီးအိတ်တာကျွန်တော်ကလည်းအိတ်လို့ရအောင်အေးကျွန်တော်အမေကပြောထားပြီးသားဒါညမဟုတ်တဲ့နေ့လည်ပတ်ဆိုလို့ချင်းတော့ကျွန်တော်အမေက AC ပဲဖုန်းခေါ်လို့ရတာအခုထွက်ကြည့်လေဒီမှာအမေကိုပခုံးပမာတင်ထားတဲ့ဆိုတဲ့ကောင်လေးတော်လိုင်းမှာဘေးပါမရှိလို့ပြောတဲ့ကောင်လေးမေးပါပြောချင်တော့ဒီတိုင်းအမေကမလဲကြောင်းတော့ရေးကြည့်ပါတော်လည်းပါမင်းမရှိလို့ပြောတယ်ခြာတဲ့တွေသူများမြောက်ပေးပေးလို့သေပေးနေတဲ့ကောင်တွေမင်းပါပြောချင်တော့မင်းကတော့အမေကိုပခုံးပေါ်မှာတင်ထားတယ်တကယ်လာလိန်နေတယ်မင်းတို့ကောင်တွေအမေနဲ့စကားပြောမလားလို့ပြောရတယ်မင်းဘယ်နေစကားပြောချင်တော့သူတို့ဆွားရဲ့အမေနဲ့ဘယ်ငါကြောက်တယ်ငါကြောက်တယ်ကိုလိုမျိုးချင်းပြတ်တက်ဖို့တော့ကိုမြောက်ပေးပေးတယ်ယူတူတူပေါ်တော်တော်ကြောက်တော်တော်နှမ်းနှမ်းအယူချိပန်းနဲ့ရှာလို့တယ်ဟင်တော်တော်ဆိုးတဲ့ကောင်တွေတော်တော်ဆိုးတဲ့ကောင်ဟဲဘယ်လိုပဲဟုတ်ပြန်နော်ဒီလိုလူတန်းသားတွေနဲ့မြန်မာနိုင်ငံသားတွေကိုစီဒီယန်ဆိုတဲ့ကောင်တွေမြောက်ပိတ်ပိတ်တယ်သူများမြောက်ပိတ်ပိတ်ယူတူတူပေါ်တော်တော်နဲ့လှုပ်တယ်စီဒီယန်လှုပ်တယ်အခုဘဝပြတ်တယ်ထမင်းငတ်တယ်လူမောင်ကိုအခုခံလိုက်ရတယ်ဟမ်ကျော်မျိုးစုံနဲ့ကျော်တင်ပေးမယ်နော်အဲ့လိုလူတွေကိုလူရမသွင်းနဲ့ဆိုလူရသွင်းနေတာမဟုတ်ဘူးကျွန်တော်တို့ကလူလူရပဲသွင်းပြရမယ်ဒီကလေးတွေကြောင့်ဒီလိုခြားတဲ့တွေကလူယောက်ျားမှပြီးသားတဲ့ကောင်လေးဒီလိုကောင်တွေကြောင့်လူတွေတည်နေလို့ကျွန်တော်ချပြပေးနေတာလူရမသွင်းနဲ့မဟုတ်လေဘာလဲလူရမသွင်းနဲ့ပြောတာကျွန်တော်ကျော်မျိုးကကျော်မျိုးစံကျော်တင်ပေးထားတယ်တင်ပေးထားတယ်ဘယ်လိုပုံစံမျိုးလူရမသွင်းရမှာတော့နည်းပါပြောကြည့်အောင်ဘယ်လိုလူရမသွင်းရမှာလို့ဘိုင်လာပြီးတော့ဘိုင်လာလည်းပြောင်းနေအောင်ဘိုင်လာနောက်နေကျွန်တော်တင်ပါသလိုပြောပေးနေတာဟမ်တို့ရေးဒီအဲ့လိုကောင်တွေလူရမသွင်းတဲ့ကောင်လူရမသွင်းတာမဟုတ်ဘူးဒီလိုကောင်တွေကိုဆရာတင်ပြီးတော့မှတင်နေလို့ဒီလိုလူတွေကျွန်တော်ချပြပေးနေတာဘာလို့လာပြီးတော့ဝေရှုံလာကျွန်တော်ထပ်တင်ပေးမယ်ဒီလိုရုပ်မာတွေကိုချပြပေးရမယ်လေရုပ်မာတာကိုရုပ်မာတွေချပြပေးရမှာဒီနေရာမှာအစိတ်ဆိုလို့ရှိရင်ဒါအစိတ်မစားတဲ့ကိုသေသွားတတ်တယ်ပြောနေတာဘိုင်လာရှုပ်တာကျွန်တော်ဟာဘိုင်လာရှုပ်တာဘိုင်လာရှုပ်တာကျွန်တော်တကယ်လူတွေနဲ့တူတော့ကျွန်တော်တင်ပေးထားတယ်ဗျာမက်ဆေ့ချ်တွေခေါ်မလားကျွန်တော်လို့ဆိုတဲ့ကြီးကိုမက်ဆေ့ချ်တွေခေါ်မလားကျွန်တော်မက်ဆေ့ချ်ရှာကြည့်လိုက်မယ်မက်ဆေ့ချ်တွေခေါ်မက်ဆေ့ချ်ไอ้ขอจောက်ลงเฉยมาสัญญาไอ้ขอเจ้าบายลาပြောတော့จอမျိုးကျွန်တော်ขอร้าเลยเนาะจอမျိုးเสียอ่ะก็ကျွန်တော်ขอร้าเลยဟုတ်ကောင်းရတယ်ဗျာမကိုရဲ့ယူဆတွေကိုပြောလို့ရတယ်အခုနကကျွန်မ6နေတဲ့ကောင်တော့မှပဲအကောင့်ပုံးနဲ့လာပြောပါသေးတယ်ဟမ်ဒီမှာမတော်ရဲ့ဆရာချစ်ဆိုတဲ့လူကြော်တင်ပေးမယ်တကယ်တကယ်မြန်မာယောက်ျားငါ6နေတဲ့တူတယ်နော်ပါဆရာချစ်တဲ့ညီကိုပြတ်တက်လာကြတယ်ဒီမှာတက်လာရတယ်ကျော်မျိုးကတော့ဖုန်းခေါ်တာမကန်ရဲဘူးเนาะမကန်ရဲဘူးကျော်မျိုးခေါ်မကန်ရဲတော့ပါဆရာချစ်ဆိုတဲ့ကျွန်တော်လူကိုကျွန်တော်ရှာကြည့်လိုက်မယ ကျွန်တော်လည်းတကယ်ချင်းမဟုတ်နဲ့တော့ဆရာချစ်ကိုကျွန်တော်ရှာလို့မရအောင်ဒါပဲသူကလည်းကျွန်တော်နဲ့ messenger စကားပြောနေပြောလို့ရတယ်နော်စာပို့ထားတယ်ဆရာချစ်